အဲယခုအချိန်ကစားပြီးဒါရဏပိယိတ်ဒေသနာတော်မြတ်ကိုရွတ်ဖတ်တဲ့ပြီးမယ်ဒါရဏပိယိတ်ဆိုတာ99ဂတိသောဘုရားရှင်သည်89ဂတိသောဘုရားရှင်သည်55ဂတိသောဘုရားရှင်သည်ရွတ်ဖတ်တဲ့ရှင်အကျိုးအနိသင်ကဘယ်လောက်ကြီးလိုက်လဲဆိုရင်သူတော်ဘာကိုကူမကောင်းမကြမ်းနိုင်ဘူးဘာမှမဆိုအစစအရာရာကူကလာအောင်မြင်ရမယ်အိုးကုံကုံပြောလိုက်မယ်ဒီဒါနနာပိယိတ်ရေကိုသစ်6ပင်ကိုသွားပြီးတော့ဖြန်းရင်ပြန်ပြီးတော့ဒီသစ်ပင်ဟာရှင်းလာနိုင်တယ်ဆိုတာဘုရားရှင်ကုရောမြတ်ကုရောတိုင်းဟောထားယုံကြည်လေးစားသရာတရားနဲ့သာနာကြရင်ဒီတိုင်းပဲအောင်မြင်တယ်အဲ့တော့ဒါနနာပိယိတ်ဒါလောက်အဟုတ်တံမိမယ်လည်းပဲရွတ်တဲ့ပုဂ္ဂိုလ်နားတဲ့ပုဂ္ဂိုလ်တွေအကြောင်းအင်္ဂါနဲ့မလုံလောက်လို့ရှိရင်ဘုရားရဲ့ပိယိတ်တော်ပင်ဖြစ်ပြီးမယ်အကျိုးမပေးဘူးမိလိုက်နာမင်းကြီးကရှင်နာသိန်းကိုမေးတာရှိတယ်အရှင်ဘုရားနာသိန်းနဲ့ပြိဿရွတ်တိုင်းအကျိုးပေးလားရွတ်တိုင်းအကျိုးမေးဘူးမင်းကြီးတဲ့ဒီလိုဆိုရင်ဘုရားရဲ့ပြိဿဘာမြအားကိုးစရာကောင်းလို့လဲတဲ့ပြေးခြင်းပေးမပေးခြင်းဟာကြီးပဲတဲ့မင်းကြီးတဲ့သင်သမင်းစားတာဘာလို့စားလဲတဲ့အသက်ရှိအောင်စားတယ်တဲ့ဒါဖြင့်သမင်းစားတိုင်းမင်းကြီးအသက်ရှိရလားတဲ့သူမြတ်တယုံစားမှအသက်ရှိပါတယ်တဲ့နင့်အောင်ကောင်းအောင်စားလို့ရှိရင်အော်ဘောဓနာမတ်တဉ္ဉူဖြစ်အောင်မစားလို့ရှိရင်ဟောဝတ်ဓာရှောဝင်ယောကဖြစ်ပြီးသိတတ်ပါတယ်အေးထိုနည်းတူစွာပဲပိယိတ်ကလည်းပဲပိယိတ်တရားဆိုတာလည်းပဲလာလတံသောဘေးမှန်မြအကုန်လုံးကကွယ်တယ်ဒါမိနဲ့ရွတ်တယ်နာတဲ့ပုံကိုယ်ကြီးကအင်္ဂါမညီညွတ်လို့ရှိရင်အကျိုးမပေးဘူးဒီတော့သူရွတ်တဲ့ပုံကိုယ်ကြီးဘက်ကလည်းပဲဟောတတိယအောင်နာတဲ့ပုံကိုယ်ကြီးဘက်ကလည်းပဲကာရဏပိယိတ်ကိုနားတဲ့အခါမှာအာယုံပြုတ်တိုင်းအောင်တို့ပြောပြမယ်။မင်းကြီးတဲ့ရှင်မင်းဖြစ်နာဂဘိန်နမထေရကမင်းကြီးတဲ့ပြိဋ္ဌုတာလာလတံသောဘေးမှန်တယ်များအကုန်လုံးတားမြစ်တာပဲတဲ့။သို့တော်ရွတ်တဲ့အင်္ဂါနားတဲ့အင်္ဂါနဲ့ပြည့်စုံပါတယ်။ရွတ်တဲ့ပုဂ္ဂိုလ်ဒီဘက်ကအင်္ဂါ3ပါးရှိတယ်။နားတဲ့ပုဂ္ဂိုလ်ဒီဘက်ကအင်္ဂါ3ပါး။ရွတ်တဲ့ပုဂ္ဂိုလ်ဒီဘက်ကအင်္ဂါ3ပါးကအထံပိဿကိတဝပင်စနံသောတတဝမြတ်တာစိတ်တံသူရိကတဝါတဲ့နံပါတ်1အနဲ့ရွတ်တဲ့ပုဂ္ဂိုလ်ဟာအနဲ့အဓိပ္ပာယ်နားလည်ရမင်းတဲ့နံပါတ်1နံပါတ်2ကပုဗ္ဗအခရာတွေပြီးအောင်ရွတ်ရမယ်တဲ့မှန်အောင်ကောင်းရွတ်ရမယ်တဲ့နံပါတ်3ကမြတ်တာစိတ်ရှေ့ထားပြီးတော့ရွတ်ရမယ်တဲ့ငါတကားကမှကျမ်းမာပါစီချမ်းသာပါစီဘိယံကင်းပါစီယောဂအနာကင်းပါစီအဲ့ဒါလိုမြတ်တာရှေ့ထားရွတ်ရမယ်တဲ့နားတဲ့ပုဂ္ဂိုလ်တွေဘက်ကလည်းပဲအကြောင်းသုံးပါးနဲ့ညီညွတ်အောင်ရွတ်ရမယ်တဲ့ဘာလဲဆိုရင်ကာမဝရဏဒါသကံတရားဤတားမြင်ပိတ်ပင်ထားရင်ပိယိတ်နားလို့အကျိုးမပေးဘူးတဲ့ဘာကံတရားဤလဲအမေသတ်တဲ့ကံအဖေသတ်တဲ့ကံညာဏသတ်တဲ့ကံဖရာသူစိတ်တရားလုံးတဲ့ကံသင်္ဃာသင်္ခွဲတဲ့ကံနဲ့ကိလေသာဝရဏဒါသကိလေသာတရားတွေတားမြစ်ပိတ်ပင်ထားရင်ဒါလည်းပိယိတ်ကတော့နာနာအကျိုးမပေးဘူးတဲ့ဘယ်လိုကိလေသာတရားတွေလဲဆိုတော့မိစ္ဆာဒိဋ္ဌိကတာတဲ့မိစ္ဆာဒိဋ္ဌိအယူရှိတဲ့ပုဂ္ဂိုလ်ဟာဘယ်လိုပဲပိယိတ်ညာနာအကျိုးမပေးဘူးနံပါတ်3အတ္တဒနာဒါသတဲ့ပိယိတ်ရပြီမဲ့ပိယိတ်အပေါ်မှာမယုံကြည်လို့ရှိရင်ဘယ်တော့မှအကျိုးမပေးဘူးတဲ့အင်းဒါကြောင့်မလို့အခုပြိမ့်နာတဲ့ပုံကူတွေဟာကြားကြသမျှတော့ပုံကူတွေဟာယုံယုံကြီးကြီးလေးလေးစားစားနဲ့နာကြဒါမှအကျိုးပေးမယ်ဒါမှအကျိုးပေးမယ်ကိုင်းဒါနနာပြိမ့်ကိုရွတ်မယ်အာယုံပြုဗုဒ္ဓနာမဇီဝိတတနာတကကိနစီအန္တရာယောကတုံတထမိဟောတုဘုဂဏံဇီဝိတသနတကကိနာတိအန္တရာယောကတုံတထမိဟောတုဘုဂဏံဇီဝိတသနတကကိနာတိအန္တရာယောကတုံတထမိဟောတုအတိတံလေဘုဒ္ဓသာဘဂဝါတောအပရိဟတံညာနံအနာဂဏံလေဘုဒ္ဓသာဘဂဝါတောအပရိဟတံညာနံပိစ္ဆုပန္နံသေဘုဒ္ဓနာဘဂဝါတောအပရိတညာနံဣမေဟိတိဟိဓမေယိငမနာရတသဗုဒ္ဓသာဘဂဝါတောသဗ္ဗံကာယကမ္မညာနာပုပ္ပင်္ဂမညာနာနုပရိဝတံသဗ္ဗံဝစီကမ္မညာနာပုပ္ပင်္ဂမညာနာနုပရိဝတံသဗ္ဗမနောကမ္မ
ஞான பௌபங்கம ஞானானு பிரியோதா இமஹி சாஹி தமேஹி சமானா கடாதா பௌதாதா பகவாதோ நதி சனதா ஹானி நதி தமாண்டிதனாய ஹானி நதி உரியாதா ஹானி நதி விபதனாய ஹானி நதி தமாடிதா ஹானி நதி விமௌடியா ஹானி இமஹி துவாரா தாயி தமேஹி ဗမနာကဒသဗုဒ္ဓသဘဂဝါတောနာတိတဝါနာတိရဝါနာတိအဘုဒံနာတိဝိဒာယိတတံနာတိအာပြဝဒမနောနာတိအပတိသင်္ခာနုပခာဣမေဟိအဒါရသာယိတမေဟိဗမနာကဒသဗုဒ္ဓသဘဂဝါတောနမောသဒနံသမာသမ္ဗုဒ္ဓနာံ နာတိတဂဂဒသကာယဒုစရိတံနာတိတဂဂဒသဝစီဒုစရိတံနာတိတဂဂဒသမနောဒုစရိတံနာတိအတိတံသေဗုဒ္ဓသဗဂဝါတောပတိတဉာဏံနာတိယနာအတံသေဗုဒ္ဓသဗဂဝါတောပတိတဉာဏံ நாதி ลาภังกายกัมมัญญานาปุพพังเป็นกัมมัญญานานุปริยวตังนาทีลาภังวสีกัมมัญญานาปุพพังกัมมัญญานานุปริยวตังนาทีลาภังมโนกัมมัญญานาปุพพังกัมมัญญานานุปริยวตังอิมังดารณังอาวิดังอัตมังสัพพตตานังดานังลีนังสังฆาราปยาปิดานัง เอกมหาติสังอิมังอานันดาธารณปริตังดาเรหิวาเสหิปริบุษาหิตัตตกายเยวิธานะกมิยะปุรเกนะละเกยะเอกีนะระเกยะนานวยะวิโกนาเอกาหารโกนาดิหารโกนาติหารโกนาสดุหารโกนาอุมาตกังนะมุงละกัง มโนเวหิอามโนเวหินาหิงกาตานดารณปริตังยถากตมังสาโลมาสาโลสาไลเตมาสาไลเตปุพเพมหาปุพเพตัมปะเตมาตัมปะเตพุทธังมีตามิงคลังอิมังโคปะนันนาธารณปริตังตัตตะตัตติสัมมาสัมพุทธะโกหติหิปาฏิกัง โอเดอาโวเดกานเวอากานเวโนเมอาโนเมเทเวอาเทเวกายีอากายีดารเนอาดารเนเอลีเมลีเตลีเมลีโยรุเคมายโยรุเคบุเตงามิตามิงลังอิมังโคปะนันนันดา နဝနောတိယအိမသမန္တံဗုဒ္ဓဂောတိဟိပါတိတံဒိဋ္ဌိလာဒန္တိလာမန္တိလာရောဂိလာခရလာဒုဝိလာဣတေနသစ္စာဝစေနာတတိတေဟောတုသဗ္ဗတံဗုဒ္ဓနာဘုရားရှင်တို့ဤဇီဝိတ္တအသက်တို့ဤအန္တရာယောအန္တရေဟော เกนาสีตะดงเดียวตอดุติกาดงอยู่จึงงานาตะกายัตถะมตันไนนะเกโตดาธาโทตุเมงาอิอันตรายออันตรโกเกนาสีตะดงเดียวตอดุติกาดงอยู่จึงงานาตะกามตันไนงงหีหอดิဖြစ်ပါသည်တည်းဘဂဝါတော်ဘုန်းတော်၆ပါးနှင့်ပြည့်စုံတော်မူသောဗုဒ္ဓသာမြတ်စွာဘုရားဤအတိတံသေးအတိတ်အဖို့၌အပတိဟတံ ชีดาสุไปต้นไล่ชิมชีโตญาณัญญันโตลกาวุภควาโตบุญโนชอบปานิญิสงโนมุโตพุทธตาญะสวาพะยาอิอนาคตันติอนาคตอภุไนอาปฏิหะตังชีดาสุไปต้นไล่ชิมชีโตญาณัญญันโตลกาวุภควาโตบุญโนชอบปานิญิสงโนมุโตพุทธตาญะสวาพะยาอิ ပိစုပန္နံလေးပိစုပန်ဖို့၌အာပတိယတံစိတ္တစုပိတ်တွန့်လိုက်ခြင်းရှိသောညာနံညာတော်၎င်းဒီသုံးပါးကုံသောဤမိတ္တမိဤကုံကျေးဇူးတော်တို့နှင့်သမန္တာကတ္တပြည့်စုံတော်မူသောဘဂဝါတော်ဘုန်းတော်၆ပါးနှင့်ပြည့်စုံတော်မူသောဗုဒ္ဓသာမြတ်စွာဘုရားဤညာနာပုဂ္ဂံမံညာတော်လျင်ရှိသောရှိသော
ஞானானுப்ரியோ தான் ஞானோது வசியம் லாயிதோ சாபாவனவும் சொன்னோ காயா கம்மன் காயகானகாம் ஞானா போப்பு எங்கவாம் ஞானோலியும் சிதவாசிதோ ஞானானுப்ரியோ தான் ஞானோது வசியம் லாயிதோ சாபாவனவும் சொன்னோ உதிகாம் உதிகானகாம் ஞானா போப்பெங்கவா ஞானோலியும் சிதவாசிதோ ஞானானுப்ரியோ தான் ஞானோது வசியம் லாயிதோ ဘာဘာလုံးစုံသောမနောကမ္မမနောကံကောင်းသာယီ၆ပါးလုံးသောဤမေဟိတမေဤဤကုံကျေစုတော်တို့နှင့်သမန္တကတ္တပြည့်စုံသောမူသောဘဂဝါတော်ဘုံတော်၆ပါးနှင့်ပြည့်စုံသောမူသောဗုဒ္ဓသာမြတ်စွာဘုရားအားသန္တသာသန္တတော်ဤဟာနိဆုပ်ယုတ်ခြင်းသည်နတ္တိမရှိဓမ္မဒေသနာယတရားဟောခြင်းဤဝါတရားဟောရာ၌ဟာနိရုပ်လျော်ခြင်းသည်နတ္တိမရှိ ဝရိယသာဝိဝရိယရောဤဟာနိယုတ်လျော်ခြင်းသည်နတ္တိမရှိဝိပါဒနာယဝိပါဒနာဉာဏ်တော်ဤဟာနိဆုပ်ယုတ်ခြင်းသည်နတ္တိမရှိသမာဓိသာသမာဓိတို့ဤဟာနိဆုပ်ယုတ်ခြင်းသည်နတ္တိမရှိဝိမု ക്തി ယအရဟတောချမ်းသာဤဟာနိဆုပ်ယုတ်ခြင်းသည်နတ္တိမရှိဒွါရသာဟိတဆေသမဂုဏ်တော်ဤမေဟိဤဂုံကျေးစုတော်တို့နှင့်သမန္တာကတ္တသာပြည့်စုံသောမူသော ဘဂဝါတော်ဘုံတော်၆ပါးနှင့်ပြည့်စုံသောဘုဒ္ဓတန်မြတ်စွာဘုရားတဝါယေမြူခြင်းသည်နတ္တိမရှိရဝအချောအချောပြောဆိုခြင်းသည်နတ္တိမရှိအဘူတံညာလောဖြင့်မတွေ့ထရသောတရားသည်နတ္တိမရှိဝေလာဤတတညာနှင့်မစင်ခြင်းမဲ့အစောတလျင်ပြုမိသည်ဖြစ်သည်နတ္တိမရှိအဗျာဝတ္တမနောကြောင့်ညာမဲ့သောနှလုံးတော်သည်နတ္တိမရှိ အဘိဓိသင်္ဃာနုပက္ခမစင်အစင်ခြင်းကိယွေဥပက္ခရှုခြင်းသည်နတ္တိမရှိအထာရသာဟိတဆေရှိမကုံသောဤမေဤတမေဤဤဂုံကျေစုတော်တို့နှင့်သမန္တာကတ္တပြည့်စုံသောမူသောဘဂဝါတော်ဘုံတော်၆ပါးနှင့်ပြည့်စုံသောမူသောဗုဒ္ဓတာမြတ်စွာဘုရားနမောကရှိကိုပါ၏သာဒနာခொနစုကုံသောသမာသမုဒ္ဒနာ ဝိပတိသိခီဝတ္တပူဇာတော်ဘုရားရှင်တို့ကနမောဝရှိကိုပါ၏ဒါဒါဒါသာဝိပတိစားရှိသောရှေးဗျာတို့ကသူလာခြင်းကောင်းသောမူသောမြတ်စွာဘုရားကာယဒုစရိတံပူဖြင့်ပြုဝတ်တော်မကောင်းမှုကာယဒုစရိသည်နတ္တိမရှိဒါဒါကဒါသာမြတ်စွာဘုရားဝစီဒုစရိတံနှုတ်ဖြင့်ပြုဝတ်တော်မကောင်းမှုဒုစရိသည်နတ္တိမရှိမကောင်းမှုဝစီဒုစရိသည်နတ္တိမရှိ ဒါဒါဒါသာရှေးဗျာတို့ကဲ့သို့လာခြင်းကောင်းသောမူသောမြတ်စွာဘုရားမနောဒုစရိတံစိတ်ခြင်းပြုဝတ်တော်မကောင်းမှုမနောဒုစရိတိနတ္တိမရှိဘဂဝါတော်ဘုံတော်၆ပါးနှင့်ပြည့်စုံသောမူသောဗုဒ္ဓသာမြတ်စွာဘုရားအတိတံသေးအတိတ်အဖို့၌ပတိဟတံစိတာစုပိတ်တွန့်လိုက်သောညာဏဉာဏ်တော်သည်နတ္တိမရှိဘဂဝါတော်ဘုံတော်၆ပါးနှင့်ပြည့်စုံသောမူသော ဘုဒ္ဓသာမြတ်စွာဘုရားအနာဂတံသေအနာဂအဖို့၌ပတိယတံစိတာသို့ပိတ်တွန့်လိုက်သောညာဏဉာဏ်တော်သည်နတ္တိမရှိဘဂဝါတော်ဘုံတော်၆ပါးနှင့်ပြည့်စုံသောဟူသောဘုဒ္ဓသာမြတ်စွာဘုရားအားပစ္စုပန်နံသေပစ္စုပန်ဖို့၌ပတိယတံစိတာသို့ပိတ်တွန့်လိုက်သောညာဏဉာဏ်တော်သည်နတ္တိမရှိဘုဒ္ဓသာမြတ်စွာဘုရားအားသဗ္ဗံအလုံးစုံသောကာယကံမံကိုဖြင့်ပြုဝတ်တော်အမှုသည် ညာနာပုပ္ပင္ကမဉ္ဇဏောရှိသောမရှိခြင်းသည်ညာနံဉ္ဇဏောသူနာနိပရိဝတ္တံအစင်မလိုက်ခြင်းသည်နတ္တိမရှိဗုဒ္ဓသာမြတ်စွာဘုရားအားသဗ္ဗံအလုံးစုံသောဝစီကမ္မံနှုတ်ဖြင့်ပြုဝတ်တော်အမှုသည်ညာနာပုပ္ပင္ကမဉ္ဇဏောရှိသောမရှိခြင်းသည်ညာနံဉ္ဇဏောသူနာနိပရိဝတ္တံအစင်မလိုက်ခြင်းသည်နတ္တိမရှိဗုဒ္ဓသာမြတ်စွာဘုရားအားသဗ္ဗံအလုံးစုံသောမနောကမ္မံစိတ်ခြင်းပြုဝတ်တော်အမှုသည် ညာနာပုဂ္ဂိုလ်ငမောင်ညာနောရှိသောမရှိခြင်းညာနာညာနောသူနာနုပရိဝတ္တအစင်မလိုက်ခြင်းသည်နတ္တိမရှိဣမန္တာရဏပရိတံဣမန္တာရဏဤအဆောင်သည်အာမိတံမနိုင်ခြင်းအာအာသမံဒုဗလည်းမရှိလဘာတန္တာနံသတ္တဝါခတ်သိမ့်တို့ဤဒါနံပြီကိုပုံအောင်ညာဖြစ်ဤလေနံလီလျောင်းညာလည်းဖြစ်ပါ၏အာနန္ဒာအာနန္ဒာ သန္တာရဗျာပိတာနံသံယာဖေးကိုကြောက်ကုန်သောသူတို့၏အေကံအထွတ်မြတ်ဖြစ်ပေသောမာတိသံကြီးသောတို့အနုဘောရှိပေသောဣမံဒါရဏပရိဒံဣဒါရဏပရိဒောကိုဒါရေဟိဆောင်ထားလိုက်လော
ဝါရေဟိသင်ပေပို့ချလောပြိပု္ပ္ပာဟိစီစစ်မေးမြန်းလောဒါသာထိုဒါရဏပိယိတ်တော်ကိုဆောင်းထားချပေးစစ်မေးတော်သူဤကာယီကို၌ဝီသာစိတ်ဒီနာကမေးရမကြောက်ရာဥရကေကြီး၌နလက်ကြီးရမညိတွယ်မနေမွန်ရာအဂီမိမိနတဟေရမလောင်ရာနာနာဗျာဝီကောအထူးထူးပြားပြားများစွာသောဘိယံတို့မချိမရောက်နိုင်ကြနာဧကဟာရကောတစုံတယောက်သောသူများတရမကောင်းကြံခြင်းကလည်းမတတ်နိုင်ရာနာဒုယရကောနှစ်ရက်မကောင်းကြံခြင်းကလည်းမတတ်နိုင်ရာနာတိယရကောသုံးရက်မကောင်းကြံခြင်းကလည်းမတတ်နိုင်ရာနာသတုဝရကောလေးရက်မကောင်းကြံခြင်းကလည်းမတတ်နိုင်ရာနာဥမတကယုသပြန်လွန်သောအနာလည်းမဖြစ်နိုင်ရာနာမုန်နကံတွေ့ဝေးမိုင်မဲသောအနာလည်းမဖြစ်နိုင်ရာမနုဿေယီလူတို့ဒီလောင်အာမနုဿေယီဘလူတို့ဒီလောင်နာဟိနကမညင်းလဲမပြည့်စည်မနှိမ့်သနိုင်ညာဒံဒါရဏပရိဒံထူဒါရဏပရိသောတိယတကတမံအဘေနိဟုမူကားဇာလောကပါတသိမ့်လောင်သောအခါထွက်သောနေ90ဤအရှိန်အစောနှင့်တူသောတကူရှိန်စောအာနုဘောဓိဟုသောဂုံရှိတာသောမဟာဇာလောနတ်တကြားနဂါးကလုံးဂုံမံဘလူရက်ခိုင်စာရှိသည်တော့တားမြင်နိုင်သောမံကွန်ရက်နှင့်တူသောဘုံတို့ရှိန်သောအာနုဘောဓိဟုသောဂုံလည်းရှိထသောဓာရဏပရိတော်သည်ဇာလိတ်တေယေမိမင်ခုသူမချစ်မနှက်လမချစ်မနှက်လို့သောသူဟုဆိုသောယံလူအန္တရာယ်ပေါင်းကိုလည်းဖယ်ရှားတားမြင်နိုင်ရာ၏မာဇာလိတ်တေယောကန္ဒရာကပတ္တန္ဒရာကဒုဗ္ဗိကန္ဒရာကဟုဆိုသောကတ်သုံးပါးတို့မထီရောက်မတိမရောက်နိုင်ရာဗုဂေမိဝန်းတွင်၌ပရိသန်နေနေတော်လဲအချင်းဆွန့်ညင်နာပင်ညင်ယူသောပြန်လည်ညင်အနာမျိုးတို့မှလွတ်ရှိနိုင်ရာဤမဟာဗုဂေသစ်ပင်တောင်ကန်းကြောက်တို့မှကြာညာတော်လည်းမသိနိုင်ရာလမ္မာတိမရသေးသောစီစဉ်ချမ်းသာယန္နာဥစ္စာပောင်းတို့ကိုလည်းရသိနိုင်ရာဤမဟာသမ္မာတိရသေးသောစီစဉ်ချမ်းသာယန္နာဥစ္စာပောင်းတို့သည်ကြီးကျယ်ပြန်ပွားများပြားနိုင်ရာဤဘုဒ္ဓငံမိဟုံမသောအပြင်တမင်္ဂလံအမိုက်ကြောက်၍အလင်းရောက်ရာ၏အာနန္ဒခြေသာအာနန္ဒခောပါနာစင်စစ်အကဲမလွဲသဖြင့်ဤမန္တရဏပရိဒံဤဒါရဏပရိဒောသောလတသတယံသမ္မာသမ္ဗုဒ္ဓဂေါတိဟိ89ကလေးကုန်သောဖယားရှင်တို့သည်ဗာဒီတံဟောတော်မူအပ်၏ဟောတေကောင်းသောကျိုးနှင့်ရှင်ဟာ၏အဝတိမကောင်းသောအကျိုးတည်းမရှိရာကန္နဝေကောင်းသောတရားအရသာအနံမျိုးကိုဆောင်ရာ၏အကန္နဝေမကောင်းသောတရားအရသာအနံမျိုးကိုမဆောင်ရာနောမေကောင်းသောနှလုံးကိုဆောင်ရာ၏အာနောမေမကောင်းသောနှလုံးကိုမဆောင်ရာသာဝေသူတို့ကောင်းတို့နှင့်ပေါင်းဖို့ရှင်တို့မိဝဲရာ၏အသဝေသူတို့မဟုတ်သူယုတ်တို့နှင့်ပေါင်းဖို့ရှင်တို့မမိဝဲရာကာယေကောင်းသောကိုယ်ကိုဖြစ်စီရာ၏အာဂာယေမကောင်းသောအကူကိုမဖြစ်စီရာဒါရဏေကောင်းသောအမှုကုသိုလ်ကိုပြုဆောင်နိုင်ရာ၏အာဒါရဏေမကောင်းသောအမှုအကုသိုလ်ကိုမပြုဆောင်နိုင်ရာအိန္ဒိကောင်းသောအိမ်မက်ကိုမြင်မဲ့ရာ၏မိန္ဒိမကောင်းသောအိမ်မက်ကိုမမြင်မဲ့ရာဒိန္ဒိကောင်းသောတိတ်နမိတ်ကိုမြင်ရာ၏မိန္ဒိမကောင်းသောတိတ်နမိတ်ကိုမမြင်ရာယောရုခေသေးကြီးသောသစ်ပင်တို့ကိုရှင်စီရာ၏မယောရုခေရှင်ပြီသောသစ်ပင်တို့ကိုလည်းအကိုင်းအခက်အကျွတ်အလန်းနှင့်ပြည့်စုံကြရာ၏ဘုဒ္ဓင်္ဂမိဟုံမန်သောအပြင်တမင်္ဂလံအမတ်ရောက်၏အလင်းရောက်ရာ၏အာနန္ဒခြေသာအာနန္ဒခောပါနာစင်စစ်အကေမလောသဖြင့်ဣမန္ဒာရဏပရိဒံဣဒါရဏပရိဒောနဝနဝတိယသမ္မာသမ္ဗုဒ္ဓဂောတိဟိ99ကလေးကုန်သောဘုရားရှင်တို့သည်ပါတိတံဟောတော်မူ၏ဒိဋ္ဌိလာမကောင်းသဖြင့်ကြံသောသူတို့၏အကြံစီကိုလည်းသိမြင်နိုင်ရာ၏ဒန္ဒီလာဓာလန်လည်းနဲ့လေမြားမိဖို့အမြောက်အဆရှိသောဘေးတို့သည်မတိမရောက်နိုင်ရာမန္ဒီလာမန္တရာဂါဒအင်းအိမ်တို့သည်ဆက်မြတ်နိုင်ရာ၏ရောဂီလာယောဂာန္တရမျိုးတို့ကိုလည်းပယ်ဖြောက်နိုင်ရာ၏ခရလာကျန်းနံခင်မာသောအနာယောဂာမျိုးတို့လည်းမတိရောက်နိုင်ရာဒုဗီလာကျိုးထိတ်မှန်ချင်းကပ်ပြီးတွင်းလောင်ပင်တကားလေ
သောက်ကိုလည်းလွတ်ရှိနိုင်ရည်ဣတိနာသစ္စာဝစေနာဤလိုမှန်သောသစ္စာစကားကြောင့်သဗ္ဗရာအခါအခသိမေငါအတ္တတိချမ်းသာခြင်းနဲ့ဟောဒီမုတ်ချမလို့ဖြစ်ပါစေတည်းသာကိုရပါတဲ့ဒါရဏပရိတော်ကြီးကိုနာကြားရတဲ့ကုသိုလ်ကောင်းမှုတွေကြောင့်ဘုရားရှင်ကိုရောမြတ်ကြီးအမြင်အကြီးရှိပါအောင်မြင်သလိုပြိနာကြားရတဲ့ပုဂ္ဂိုလ်တွေအပေါင်းသူတော်ကောင်းတွေလည်းလောကဖြစ်ပေါ်နေတဲ့ဘေးဒဏ်ရမှာအန္တရာယ်ဟုသမျှအောင်မြင်ကြပါစေလို့ဆိုတာဆက်ပြီးတော့မေတ္တာပို့ပေးမယ်မဟာရံယခံကဇံသောရံစိန်သမဏေနသသစ္စကံနာဂံပကံစီနောစီနိဟောတုမိဇယမင်္ဂလံမာရံယက္ခံကဇံသောရံစိန်သမဏေနသသစ္စကံနာဂံပကံစီနောစီနိဟောတုမိဇယမင်္ဂလံစီနောအောင်သူတကားတို့ထောတမောအုံရှောင်းဘုံမောင်ဘုံများရှင်တော်မြတ်ဖရာသည်မာရင်းသာဂိရိမေကလာသမဟာကုလင်စွာတည်းစီပလင်းဤဝယံလေကြီးမိုးကြီးပြာဘူးလင်းမင်းနမောင်ကြီးတတံဓာလမကျွန့်ပြခါခွင့်၍အချင်းသိတ်တပလင်းမြမအမြန်ထလောဒိမြာညွလွန်ပေါ်ရီရောနှင့်ပလင်းတော်ကားကထင်ရှားပင်သင်္ကားမဆိုင်ငါသာပိုင်ဟုစွဲကိုင်းလည်းနဲ့ရဲစင်မဖြစ်အောက်တဝညာသောသောညာအောင်အသာဟဲကျွေးကမရင်ကျေးသည်ရံပေတသင်မနမင်းကို၎င်းယခင်စာဓမ္မလမုံမိကြီးမို့ရွာဖြိုးသွင်းချရံမိကြသို့ဒေါသပြင်းထန်ငါဘိမမအမြန်ထွက်သွားတဲ့နေရအာဒီတရားကင်းကွာကြမ်းကြုတ်စွာသာအာလောကဒေသထံပြင်းဘလူမင်းကြီးကို၎င်းကစင်စားအစွက်ထက်ချောအယံမွန်လည်းအလွန်ဆိုးညအမုံရရရှင်ကျင်တဲ့နှလုံးလူမင်းကိုအတင်းကြဝင်ခြင်းပြအောင်ထိုးလာနာရှေးရှုလာသည်နာလာကြီးရီတောင်ရှိနီးနီးရှင်မြောင်ကြီးကို၎င်းရွာရင်စားတုံဤဖြင့်ခကြီးဝေကွာတောင်းယူစနာလှင်စွာပြေးစွာတောမြိုင်နန်းကလူဖမ်းလက်ပြပြောင်းသက်ရွယ်နန်းညကကြောမွေးမဲ့တော့ကမြင်တော့ဆိုက်ဆိုင်ဓာကျင်လိုက်ယူမကైချောတင်းဘုရားရှင်ကိုအပင်ရှောင်းဝေးပဲကြောင့်ပြေဟုဓာရေပြကသမီလာတလွန်စွာဆူပြီးအင်ကူလီခေါ်တခုကြောကူ၎င်းချိန်သမန်းစာအလွန်ကောက်ကျစ်တိတ်ကြီးညစ်တော့အပြစ်ရှာကြံမကောင်းညံဖြစ်စီမံဆုံးပြစီလွတ်လာ၍ပရိသတ်ရဲ့အရှိကွဲအောင်ဆွဆွေးတဆွာစိန်မာနာဟုသင်ညာဖို့တုံမိန်မယုတ်ကူ၎င်းသစ္စကင်စာမစင်မပြူတိတ်ကြီးယူပြန်မြည်သူကိုမျှမမချပဲဝါဒချင်းပြာယောသူဟာပန်ရောင်အနိုင်လွှမ်းမောကိုအယူဆိုသည်ဒိဋ္ဌိမျိုးမိုက်သစ္စကပရပိုင်ကြီးကို၎င်းနာကင်စာသောသာလွန်မှုမျက်ဆောင်တို့ကအယိုးကြည်မွအဖွဲပြကြအောင်တေဇထံပြင်းနန္ဒောပနန္ဒနဂါမင်းကြီးကို၎င်းဘဂင်စာညာမြင်ကင်းကွာအတာသာဟုမိစ္ဆာလွန်မှုအယူဆိုသည်တကူအယောင်ထိန်ပြောင်းကြီးကြီးဘဂအကြီးရှိသောဂျမကြီးကို၎င်းအစီနီယောဒိဋ္ဌိကိုချဒေါသကိုပယ်မန်ရွယ်ကိုချိုးသရာပြို့၍ရှိခိုးတုတ်ွားပြများကြအောင်သုဘတော်နဲ့အောင်ပွဲတော်ဆင်ခဲ့လီပြီဣတိနာသစ္စာဝစေနာဤလိုဘုရားရှင်ဤမြားပြင်ပုံဟုံကျေးဇူးတော်ကိုကြည်အောင်မွေဝနှလုံးသွင်း၍အောင်ញင်ရှိချက်ကုန်သောနတ်ကိုနှုတ်မြတ်ဖို့ကြာသစ္စာသင်္ကားကြောင့်ဟောတုမကံယနေ့ယခုကုသိုလ်ပြု၍ကောင်းမှုစုဆောင်ပင်ပရိသတ်ပေါင်းသူတော်ကောင်းတို့ဟာသဗ္ဗရာနေယောညင်းမာဘေခမပြပတ်ပြီးနာခါသာသိဇယမင်္ဂလံနှစ်ဖြာတွင်းပြင်ဘွေရန်စိုးလည်းရဲ့လိုရင်ဆန္ဒဟုသမျှလည်းပြေဝတ်လင်စွာသံတော်ဓာတုအောင်ရာအောင်မှုအောင်ကြောင်းပြုသည့်အောင်စုရန္တာအောင်မြင်ခြင်းမင်္ဂလာသည်ဝါဒယကမင်္ဂလံ
ဒကာရမရွေရဲ့ကိုတွင်းကိုဘအိမ်တွင်းအိမ်ဘတိုင်တွင်းတိုက်ပါကျောင်းတွင်းကျောင်းပါဇေယတွင်းဇေယပါချံတွင်းချံပါအယံတွင်းအယံပါတတိုင်းတွင်းတတိုင်းပါရက်တွင်းရက်ပါရွာတွင်းရွာပါမြို့တွင်းမြို့ပါနယ်တွင်းနယ်ပါဘယ်တွင်းဘယ်ပါပြည်တွင်းပြည်ပါခရိုင်တွင်ခရိုင်ပါပြည်တွင်ပြည်ပါတိုင်းတွင်တိုင်ပါကဘာတွင်ကဘာပါနှစ်ဖြာတွင်ပြင်ဘေးရန်စင်းလျက်လို့ရင်ဆန္ဒဟူသည်မြလည်းပြေဝလှင်စွာသံတော်ဓာတုအောင်ရအောင်မှုအောင်ကြောင်းပြုသည်အောင်စုယန္နာအောင်မြင်ခြင်းမင်္ဂလာသည်ဟောတုကဘာတလွှားကမြင်လာကြသလိုသင်ရှာမသွဲဩပြီရပါစီတတိသာသာသာလာမယစိန္ဒမဏိဂါထာဆဲပြီးတော့လက်ဆောင်ပေးလိုက်အောင်မယ်မဟာဂရိန္ဒီဂရယံရောလာမောလာကိုဇမရောဗုရိမန္နလာသမိပါကီရောလာမောလာကိုဇမရောဗုရိမန္နလာသမိပါကီအာရိယရိခြားချန်ဒိမြမြန်ဒိမအမရဟွန်ဒိအာရိယရိခြားချန်ဒိမြမြန်ဒိမအမရဟွန်ဒိမရိနာဒိနာဝဇဝတိကာပရာဇယောပရာဇယောနရနမောဤကြရေယောဥကိဏသောဖြူမြင်ကြ၍ကြောလည်းညုံကုန်းတောင်တောင်းလုံးပုံနှုံးနိုင်သာသူသွားထသောမုံလမတုံမလောက်မဆုံးမနစ်အာကုန်ညင်၍จิตသောကိုအမုံလည်းရှိပေသောဂုံသာပဲ့ရင်တော်လည်းမြင်မှုကွဲ့မြာသဲသဲချင်းညာကြိုးရသန်းနဲ့တူသောကိုအတန်လည်းရှိပေသောမာဂရိမေကလံကာယုတံသာတော်ရီယာနှင့်ဖွယ်ကားရှိရှင်ချင်းကားတင်းသည့်သောဝင်ခိုင်းမိဂီရိမိကလာအမည်ရှိသောရှင်မြောင်ကြီးကိုရုံလံလက်ယုံတံဖန်ဆင်းဆောင်၏မန်ဆောင်ကျုံးဝါဥက္ကမြာကကြွားကြွားကလျံကြီးတသိဒသောမာရောမာရံဝလာဝတိပုရိဒသိရှုနေပိုင်နေမနမင်းကိုဗောဓိမန္တလသမိပါကေရှစ်ဒီနောက်ပြည့်အချေအချမင်္ဂလာကူမီတုမရှိသောဗောဓိမန္တန်မြေကူကိုင်း၌အရေအာဂိစီဖယိုဖယဲတကဝတရားစသည်များနှင့်ပြပြလုံးလုံးရှုံရင်းလို့ရောက်စီပြီးအချံကာမလဝါစသည်ပေပြမကုံကန်း၍ပင်ပိုင်းကြသူနတ်လူမြမသတ္တဝါပေါင်းတို့ကိုခြံတည်းရင်ကာမလဝါစသည်လေတံကိညာမန္တိသီယံအောင်ကံနိဗ္ဗာန်နှလို့အရေအာဂိစီတရားစီကြီးရိုက်ခတိ၍အကြီးထုတ်ချောက်ရောက်စီတော်မူလေပြီးဗျာသာတိသာပြာတိမရဏဘေးဘုရားပြမအေးကြသူနတ်လူပြမသတ္တဝါပေါင်းတို့ကိုဗျံတယောသာတိသာပြာတိမရဏဘေးဘုရားမအေးများကျင်းကွာနေဗုဒ္ဓတို့အရေအာဂိစီကိုရောဖွဲ့နောင်မခင်ဖောင်းဖြင့်ပို့ဆောင်ထောက်ကြောက်ရောက်စီတော်မူလေပြီညာချစ်စွာမယားသောဤသာနှင့်ဇီဝဥစ္စာဆုံးဖြစ်ခွာ၍မရဏမေသူလက်တွင်သူသက်ရှင်ရသူနတ်လူမြမသတ္တဝါပေါင်းတို့ကိုမရဏတယဝချင်းယွင်း၍သိခြင်းမရှိတန်ဒီသကံနိဗ္ဗာန်သောအရေအာဂိစီမခင်ရှိပြားရင်ဆက်ကြခြင်းလင်စွာထုတ်ကြောက်ရောက်စီတော်မူလေပြီမရိဏံကာမဂရလောကဥသုံးဆတဝံကိုဘုံကုံလွှမ်းမှုအစိုးရပြီသောလူမင်းနာမင်းတို့ကိုဣန္ဒာရိယိနာမိမိလိုသောပအောင်သွေးဆောင်လွှမ်းမှု၍အစိုးရပြီသောဝဇဝတိကံဝဇဝတိမြည်ထင်ရှားဝမနတာကိုပရာဇယောပရာဇယံတတ္တဓာတိယဟုံပါရမီကုံတို့ကြောင့်လုံးလုံးကျပြုံရှောင်းရင်းလို့ရောက်ရှိထသောအပရာဇယောအပရာဇယံတတ္တသမိသုံးပြနတ်ကညာနှင့်ဒေသာထံပြင်းမနမင်းလီရှောင်းရင်းလို့မရောက်ရှိနိုင်ထသောနရဟံမဟာပဏိဘောတသိဖြင့်ဂုံဣထင်ရှားမလုံးကျွားသည့်သုံးပါးယတုနာလူမြမသတ္တဝါပေါင်းတို့သည်အဇယောအဇယောတတ္တာအနုပမသုက္ကတာမတုပယံထောင်ပေါင်းနိုင်ထသောဓမ္မရာဇီနောသယံဘုတစုသိင္ကြတမယထောတာရှင်တော်မြတ်ဘုရားကြီးဟာမေအကျွန်းတော်ဤ
Tandragayavandabinanadawanino. Ei dimando judi mando na ondo yadalino. Moramana begamum begunam dami dewanam. Wandu dewa nahalisa adamasa duyamam. Sanda dumanila dewa sanda magumbura kengawam. Duriya dumanila dewa duriya magumbura kengawam. Nakadani bura kengawa agumam dawalaga. Waduna wado de dode go baga bura inaro. Tadini dara kaya atlabina nadaonino. Ei dimando judi mando na ondo yadabino. Moramana bhikamo bhikunam dami dewanam. Adharum lahu dewa zalamani vikariwa. Redana zaroza zauma bubani badino. Varuna laha damaza ezudaza anilagam. Dule aruzira agung agung wa dawanivino. Tadidi dadragaya onda binana daunino. Ei di mando judi mando na ondo yadadino. Moramana begamum begunam dami dewanam. Mahana lamana maha lamana manu lamanu dodamau. Kaita brodiga agung agung mano brodigam. Rago hariyo dewa yezano idawadino. Marga maha baga agung dewa yadadino. Tadidi dadraga yadabina nadaunino. Eidi mando judi mando na ondo yadadino. Moramana begamum begunam dami dewanam. Bogakrama aruna agung wigna dadaha. Oda dalisya bamauga agung diwa wisagana. Gramada haragaza mingasa yadadino. Tanyo aga bizumno yodi da babi wadadi. Tadidi dadraka yawam labina nadaunino. Eidi mando zudi mando una undo yadadino. Moramana begamum begunam labi dewanam. Kemiya dudida yamau kadagaza yadadino. Lambi denga lama deda jodi namaza alwa. Neyman radino agung adagung branay midam. Dadidi dadragayam labina nadaunino. Eidi mando zudi mando una undo yadadino. Moramana begamum begunam labi dewanam. Vade de dewa nigaya labina nadaunino. Namano ina agesam yesin yedri dadaha. Bahuda zadi makila. Oga deina manadawo. Teki moga drana gang sandawa adi dadi gang. Tubiama permandoza buddha eidi mandozaha. Manengu maro deidoza do baga tami dewanam. Bahadam biama loka nam mahabiama vi deidadi. Uba bando judi mando bismaga yo yadadi dong. Tadeta idra aga upisika wala odino. Tineza mezado aga harito priwarido. Tisa nabi baigande laingi diwi labia magil. Mara dina baigamon padakan nanda mandiam. Ida ganata banda jaragi na banda maduo. Mamanda briware dama omunse da cosina. Idi da dama deno cano deno abilei. Panina drama eza dranka duana biron. Yada baudago migo chaniando la wijugo. Terado bizudao di langudo adeyawade. Tinza laba mabinya ya wawo tegwana seguma. Tado amande yi lada la wege lada niradim. Mara vina vikanda de wizana da bigawo. Tinza adaba magrum dodua buddha la ladana. Widara vihi peka mouni thalo maumbi eilayo. Nabe widi da tinga mambaya di da yadadino. Modan di lahabu dehi, lauga de zane du da de. Yaku yopa drasere, mahalamiya da upali dhavaji, na jaya re dhagana wari ya gudho, dhuri ya gudho rigo, ho namini leya,
လောကစောက်ကြတဲ့နတ်မင်းကြီး၄ယောက်ကိုအမြတမ်းဝေးပြီးတော့ဗိဒံအန္တရာယံတို့တို့မှန်သမျှရီကားကိုရှောက်ရှောက်ပြီးတော့ပူကြပါလို့တိုင်တယ်ကြဆိုဝရတိမယဒေဒီနာပိစီမုဒ္ဒရာတိသာယံဒတရာသောဝိရုဏခောဝိရုပေခောသကုဝိရောဒေဝိရကန္တုရာဇာနောရောဂံဒုက္ခံအဝိရိကံဝရတိမယဒီသာယံမြို့တော်မှာငွေအောင်ကွန်မြူအရှင်းမျက်နှာဇူးဇူး၌ဒတရာတော်ဇာဟောကန္တပါနောအယုနာမျိုးတို့ကိုအုပ်စိုးပိုင်နေဒတရထနမင်းကြီးလီ၎င်းဒကိနာယဒီသာယံမြင်းမွန်တောင်မှမြရောင်ကွန်မြူတောင်မျက်နှာဇူးဇူး၌ဝိရုဏကောဇာကုမန်နောအယုနာမျိုးတို့ကိုအုပ်စိုးပိုင်နေဝိရုဏကနမင်းကြီးလီ၎င်းပဲစီမာယဒီသာယံမြင်းမွန်တောင်မှဖန်ရောင်ကွန်မြူအနောက်မျက်နှာဇူးဇူး၌ဝိရုပကောဇာနန္ဒောပနန္ဒသတိကျော်ဟု၎င်းမျိုးတို့ကိုအုပ်စိုးပိုင်နေဝိရုပကနမင်းကြီးသည်၎င်းဥဒ္ဒရာယဒီသာယံမြေမွန်တောင်မှရွှေရောင်ကွန်မြူမြောင်းမြတ်နာစုစု၌ကုဝေရောဇာအာလောကသတိကျော်ဟုဘလူးမျိုးတို့ကိုအုပ်စိုးပိုင်နေကုဝေရနမင်းကြီးသည်၎င်းဒေဝိရာဇာနောလောကပါလာမီရာမနဲ့တိဇဂုံမောက်ထိုနမင်းကြီးလေးယောက်တို့သည်လေဟောဒုံမာကံယနေ့ယခုကုသိုလ်ပြု၍ကောင်းမှုစုဆောင်သင်တရားနာပရိသတ်အပေါင်းသူတော်ကောင်းတို့အားသာဗရဏီယောင်းခြင်းမှာပဲခါမပြပပိနာခါကသိအာရောကံ96ပြဝိရဏတို့ကုမာရှင်အနာကင်းရလီအောင်ဒုကံကိုစိတ်နှပြအေးကြည်သား၏ဗျာပါဝဏီချမ်းသာခြင်းရှိရလီအောင်အဝရိကမိယေမင်းခုမချင်တော်နဲ့ငါမျိုးသောယံငါရန်သောဘေးမကမီးရလျောင်ရကန်တို့စောင်းလျှောက်တော်မူနိုင်ကြပါစေကုန်သတည်းဖေးမတော်မူနိုင်ကြပါစေကုန်သတည်းကဲလေကဲမတော်မူနိုင်ကြပါစေကုန်သတည်းရကန်တို့ဘေးတွေကိုကိုယ်ရန်တွေကိုရှောင်းချမ်းသာအောင်လျင်တထောင်စကုမြင်ညောင်းရှု၍သောမွေချမ်းသာပြီ၍ယံမေမယောဆင်းရဲပြောက်အောင်ဩဆောင်းရှောက်ကဲမတော်မူနိုင်ကြပါစေကုန်သတည်းသာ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 ခုလိုနမင်းကြီးလေးယောက်တိုင်းတဲ့ပြီးတဲ့နောက်ဒီမာသမီးရတော့ပြိတ်ကြီးပြိတ်တော်ကြီးကိုသုတ်တော်ကြီးကိုနားရတဲ့အတွက်ဟောအရှင်မျက်နှာအနောက်မျက်နှာတောင်းဝရမြောက်အရအရှိတောင်းတောင်းအနောက်တောင်းတောင်းအရှင်မြောက်တောင်းအနောက်မြောက်တောင်းအထဲအောက်အရဆင်းမျက်နှာအဲ့လိုအရဆင်းမျက်နှာမှာလလတန်သောဘီဒီကိုကျင်းဝေလွင့်ရှင်ပပြောက်အောင်လို့ဂျူကြီးရှင်လုံးနဲ့ခေါ်စီလဲချတယ်လို့ခေါ်တဲ့ဖျာယန္တာပစ္စည်းကဗုဒ္ဓရည်ရဲ့တကုတ်တီသောအာနုဘော်တို့ကြောင့်မိမိတို့ရဲ့အိမ်မိမိတို့ရဲ့ခြံမိမိတို့ရဲ့တိုက်တာမိမိတို့ရဲ့ကြောင်ကံမိမိတို့ရဲ့ခန္ဓာကိုယ်ဒီလိုတရားထာနာတွေမှာမကတ်မရောက်ရအောင်လို့ရုပ်ဖတ်တဲ့ဆယ်ပြီးမယ်အရှိမြောက်တောင်အရက်ကနေပြီးတော့စပြီးတော့ရုပ်ပြီးမယ်ဗာဝေဗုဒ္ဓအိဓိပါတာပစ္စေကနိသယံဣတိအရဟံတာနိသတိသီနာရကမ္မနာမိသဗ္ဗသောဗာဝေဗုဒ္ဓခေမပါတာပစ္စေကနိသယံခေမံအရဟံတံသတ္တိဇိနာရကမ္မနာပိသဗ္ဗသောသာဝေဗုဒ္ဓဇိနာပါတာပစ္စေကနိသယံဇိနာဟောအရဟံတံသတ္တိဇိနာရကမ္မနာပိသဗ္ဗသောသာဝေဗုဒ္ဓလာဘပါတာပစ္စေကနိသယံလာဘဟောအရဟံတံသတ္တိဇိနာရကမ္မနာပိသဗ္ဗသော
သဗ္ဗေဗုဒ္ဓတိသာပါဒပစ္စည်းကနိသယံတိသာဝရဟန္တာနိသတိသိနာရကမ္မနာပိသဗ္ဗသောသဗ္ဗေဗုဒ္ဓဗလာပါဒပစ္စည်းကနိသယံဗလံရဟန္တာနိသတိသိနာရကမ္မနာပိသဗ္ဗသောသဗ္ဗေဗုဒ္ဓဗလာပါဒပစ္စည်းကနိသယံဗလံရဟန္တာနိသသတိသနာရကမ္မနာမိသဗ္ဗသောသဗ္ဗေဗုဒ္ဓယသပါဒပစ္စည်းကနိသယံယသံရဟန္တာနိသတိသနာရကမ္မနာမိသဗ္ဗသောသဗ္ဗေဗုဒ္ဓယသပါဒပစ္စည်းကနိသယံယသံရဟန္တာနိသတိသနာရကမ္မနာမိသဗ္ဗသောသဗ္ဗေဗုဒ္ဓသီရိပတ္တပစ္စည်းကနိသယံသီရေယံရဟန္တာနိသတိသနာရကမ္မနာမိသဗ္ဗသောသဗ္ဗေဗုဒ္ဓအိတိပတ္တပစ္စည်းကနိသယံဣတေယံရဟန္တာနိသတိသနာရကမ္မနာမိသဗ္ဗသောသဗ္ဗေဗုဒ္ဓသာနာပတ္တပစ္စည်းကနိသယံသာနံရဟန္တာနိသတိသနာရကမ္မနာမိသဗ္ဗသောသဗ္ဗေဗုဒ္ဓသီနာပတ္တပစ္စည်းကနိသယံသီနံရဟန္တာနိသတိသနာရကမ္မနာမိသဗ္ဗသောသဗ္ဗေကျွမယောသုံးလုံးစုံကုန်သောဗုဒ္ဓကိန္နာသတ္တုပွင့်တော်မူသည့်သူသူများအပြင်ဆရာရှင်ကိုရောညတ်တို့သည်ဣတိပါဒအဣတိမျိုးမျိုးတကူဘုံဘုံကုံလုံးမယွန်းပြည့်စုံခြင်းသောခြင်းလင်းမသွဲရောက်တော်မူကြပါပြီကုန်၏ပစ္စေကနိသသစ္စာလေးတိုင်းစိတ်မငိုင်းကိုကိုယ်တိုင်ကုလပစ္စေကဗုဒ္ဓရှင်မြတ်တို့သည်၎င်းအရဟန္တာနိသအာတော်ဘေးပြန်မေမသန်သည့်ယန္တာရှင်မြတ်ကြီးတို့သည်၎င်းယဣတိအကျဉ်အဋ္ဌိမျိုးမျိုးတကောဖုံဖုံကုံလုံးမယွန်းပြည့်စုံခြင်းသောပါရတာပါရမီဘုံတော်ဆုံးပေါ်၍ယောက်ျီရောက်တော်မူကြလေဦးမည်ဣတိသံထိုအဋ္ဌိမျိုးမျိုးတကောဖုံဖုံကုံလုံးမယွန်းပြည့်စုံခြင်းသောခြင်းလင်းမသွေရောက်တော်မူကြပြီကုန်သောဖရာပစ္စေကဗုဒ္ဓယဟန္တာရှင်မြတ်တို့၏တေဇေနာဝရဇိန်လက်နဲ့မိုးကျိုးဆက်ကတော့ထမြက်ရှင်သောမြတ်တာတော်တကူတော်အာနုဘောတော်အားဖြင့်ဟောတုံမာကံယနေ့ယခုကုသိုလ်ပြု၍ကောင်းမှုစုဆောင်သင်တရားနာပရိသတ်အပေါင်းသူတော်ကောင်းတို့အားသူတော်ကောင်းတို့၏သဗ္ဗသောအခြင်းပကြအလုံးစုံသောအယဆေမြေနာမသဗ္ဗသောအရှိအနောက်ရတောင်မြောင်းနှင့်ထဲအောက်တည်သာအလုံးစုံသောအယဆေမြေနာမရခံကျက်တရေဖြိုးကေတကူကျွေအန္တရဘေးများမေးမသမ်းမေအေးကြံစီကြောင့်ကောင်းမြတ်သောဆောင်းလျှောက်ကိုမယံဖယားသားသည့်ဖြစ်ကြည့်ဖြစ်ကြကုန်သောငါတို့သံဃာတော်ရှင်မြတ်တို့သည်ဗန္ဓမတတိုင်းပမာဘေးရန်တွေကွာအောင်ကောင်းစွာဓာစီကျွေဖွဲကြည့်ဖွဲလိုက်ရပါပြီသတည်းယခုရပတ်သေးမှာကတော့မဟာသမယသုတ်ကြီးမဟာသမယသုတ်ဒီသနာရောမြဆိုတာအင်မတန်နတ်ဒီကချစ်တယ်နတ်ဒီကစောင့်မမဟာသမယသုတ်ဒီသနာရောမြဆိုတာတို့ယုတ်ပြန်နံတရားဒါနတိယပါဝနာဘာမှမပေါ့ဒါပေမဲ့လည်းပဲနတ်တွေကအင်မတန်မှပဲဝမ်းသာကြတယ်ဘာကြောင့်လဲဆိုဘုရားရှင်ကိုရောင်မြတ်ကြီးသာသီအမင်းမျိုးမှဖြစ်တဲ့ယန္တာပေါင်း900နဲ့မဟာဥတော်ကြီးမှတရင်လုံးနေတော်မူတဲ့အခါဘုရားရဲ့တကူတော်ယန္တာရရဲ့တကူတော်နဲ့နတ်တွေကနေပြီးတော့လာကြအဲ့ဒါလို့နတ်တွေလာတဲ့အခါကျတော့ကူညောင်းကြတော့ကြအောင်ရောက်တဲ့အခါကျတော့ဒါနတ်တွေကမိမိတို့ရဲ့နတ်မျိုးတွေနတ်မျိုးတွေနဲ့လာကြအဲဒီကမှာဘုရားရှင်ကိုရောင်မြတ်ကြီးကမဟာဥတော်ကြီးမှာတရင်လုံးနေတော်မူတဲ့အခါ
ဖရာရဲ့တကူတော်ညာဓာရီရဲ့တကူတော်နဲ့နတ်တွေကနေပြီးတော့လာကြအဲ့ဒါလို့နတ်ဒီလာတဲ့အခါကျတော့သူညောင်းကတော့ကြအောင်ရောက်တဲ့အခါကျတော့ဒါနတ်တွေကမိမိတို့ရဲ့နတ်မျိုးတွေနတ်မျိုးတွေနဲ့လာကြအဲ့ဒီကမှဖရာရှင်ကိုရောညာကြီးကယဟန်တို့သာတာဂိရိနတ်မျိုးကဘယ်နှတောင်းဖေမဝတ္တနတ်မျိုးကဘယ်နှတောင်းရာဟုအသူရိဏကြီးကသူသားရင်းနဲ့ဘလောက်များပြားတဲ့စသဖြင့်နတ်မျိုးတွေကိုကြည့်တယ်ပဲရေတွက်ရေတွက်ပြီးတော့ကအမိဖော်ပြတော့အဲ့ဒီမှာနတ်တွေကဩဖျားရှင်ကုရောညာကြီးဟာတို့တွေကိုလည်းအသိအမှတ်ပြုပြီးတော့ခေါ်ပေါ်ပြောပေါ်ရပါလားဆိုပြီးတော့ဝန်သာတယ်ဒါကြောင့်မလို့အဲ့ဒီလုံကြီးရွတ်လိုက်တဲ့အခါမှာနတ်တွေကအင်မတားမပဲရွတ်တဲ့ပုဂ္ဂိုလ်ကိုချစ်တယ်တဲ့ဆောင်းမတယ်တဲ့ချမ်းသာအောင်ကြည်ရှုကြတယ်။ဒါကြောင့်မို့ယုံယုံကြည်ကြည်နဲ့နာကြ။ဧောမေသူတောဧကသမယံဘဂဝါသကေသူဝိရတိကပိလဝတ္ထုသမယိမာဝနံမဟာဒဘိက္ခုသံဃေနသတေပင်သမတေဟိဘိက္ခုတေဟိသဗ္ဗေဟေဝါအရန္တေယံဒါသာဤသာလောကဓာတုဟိဒေဝတာယေဝံယေနသန္တိပတိတာဟောတိဘဂဝန္တံတသနာယဘိက္ခုသံဃံသာအရဟောသတုံနံသုဒ္ဓဝါသကာယိကာနံဒေဝတာနံဝိဒါရောဟောတိအယံခောဘဂဝါသကေတုဝိရတိကပိလဝတုသမိုင်းမဟာဝနေမဟာဒဘိက္ခုသံဃေနသတေပိသမတေဟိဘိက္ခုတတေဟိသဗ္ဗေဟေဝါရန္တေဟိသာသာဟိသာလောကဓာတုဟိဒေဝတာယေဝံယေနသန္တိပတိတာဟောတိဘဂဝန္တံတသနာယဘိက္ခုသံဃေသာယန္တုနာမယံဘိကိနာဘဂဝါတေနုပသင်္ဂမိယာမဥပါမေလမိတ်တဝဘဂဝါတောသန္တိကေပစ္စေကံသာဓမ္မာတိအမာတိအရာဂောတာဒီဝတာသေအထာဘိနာမဘလဝပုရိသောသမိန်တိတံဝါဘာဟံပတာရိယပတာရိတံဝါဘာဟံသမိန်တိယဧဝမေဝလုဒ္ဓဝါသေသူတိဝိပုအန္တရဟိတာဘဂဝါတောပုရာတောပါတုရဟိတံအရာဟောတာဒေဝတာဘဂဝန္တံဝမိဝတ္တဝါဧကမန္တံထံသူဧကမန္တံတိတာဟောဧကာဒေဝတာဘဂဝါတောသန္တိကေဣမံဂဒံပါတိမဟာသမယဘောနာလဝိဒေဝကာယသမဂဒံအဂဒမဣမံဓမ္မသမယံဒဂိတာယေအပရာဇိတသံဃာနိရာဟောဗราဒီဝတာဘဂဝါတောသန္တိကေမင်္ဂတာံအဘာဝိသဒ္ဒရာဘိသောသမဒဟံသူစိတ်တမနောဥဒုကံကံသူသာတိဝါနိဒာနိကေတဝါအိန္ဒိယာနိရခံတိပါတိဒာတိဒါခောအဘာဒီဝဒဘဂဝါတောသန္တိကေဟိမံကတံပါတိစိတ်တဝါခိလံစိတ်တဝါဝရိကံအိန္ဒာခိလံဩဝိသမဏိသာဧသံတိလောတာဝိမလာစကုမတသုတန္တသုတုနာဂတိရာဂောအပရာဒိယနာဘဂဝါတောသန္တိကေဣမံကတံပါတိယေကေစီဗုဒ္ဓံသရဏံကတသေနာတိဝိသန္တိအပါယလနဘုမိမဟာယမနုသံတိဟံဒီဝါကာယံပရိပုရေသန္တိအရာဂောဘဂဝါဘိက္ခုဝံမန္တေတိယေဝိနဘိက္ခဝေတသတုလောကဂတတုသူဒီဝတာသန္တိပတိတာဟောတိဒါဒဂတံတသနာယဘိက္ခုသံင်းသာယေပိတေဘိက္ခဝေဟေသံမတိတာပါဒနာရဟန္တောသမသဗုဒ္ဓံဒေသမိဘဂဝန္တနံဣဒ္ဓပရမယိဝဒီဝတာသန္တိပတိတာအဟေသံသေယထာမိမရှံဣရေအရဣဒ္ဓရဟိယေဝိတေဘိခွေဘွိသံတိအနာဂတမတ္တနံရန္တောသမသမ္ဗုဒ္ဓဒေသမိဂန္ဓာနံဣဒ္ဓပရမယေဝဒေဝတာသန္တိဝတိတာဘွိသံတိတိယတာပိမရှံဣဒ္ဓရိအာသိယိတာမိ
Hadam ya
ညောင်ရက်
she down down and now down down, she meow down and now meow down. A tear out, a yes, and yet now. And a little yes, and yet now, my la la da no video. Can we? Louis and Bobby, I'll look. You gee, still on their course, yeah, Charlie, look for it. Piyana Pisika Bugari at the goodies or Anubodu Jam. Mimi do ya, Amy do ya, Cham do ya, Taitam do ya, Jam Kam do ya, Kanaku. Piloni Adana Rima, Makam Yavia Anglo. Your father said, Be ma'am. I say, Yam Dam, a Yaga name, your son, your Yuppie ma'am. Mabibu da hidi bada bisiganin zayan idei. Rahaunda nin zati zina rekambana mila bado. Rahanda Sadizina Rakambana Mila Bado. Navi Buddha Lava Bada Bisigan Zayan Lavao. Rahanda Sadizina Rakambana Mila Bado. Navi Buddha Diza Bada Bisigan Zayan Dizao. Rahanda Sadizina Rakambana Mila Bado. Nabi Buddha Blaba da Bisigan in Zayan Balao. Rahanda Nian Zadi Zinare Gambana Mizabado. Nabi Buddha Blaba da Bisigan in Zayan Balao. Rahanda Nian Zadi Zinare Gambana Mizabado. Nabi Buddha Yada Bada Bisigan in Zayan Yadao. Rahanda Nian Zadi Zinare Gambana Mizabado. Nabi Buddha, Yana Bada Bisigan in Zayan Yadao. Rahounda Nin Zadi Dinara Kamana Mila Bado. Nabi Buddha Dini Bada Bisigan in Zayan Yadao. Rahounda Nin Zadi Dinara Kamana Mila Bado. Nabi Buddha Iki Bada Bisigan in Zayan Yadao. Rahanda Nizadi Zinara Kambana Mila Bado. Nabi Buddha, Zana Bada Bisigan in Zayan Zanao. Rahanda Nizadi Zinara Kambana Mila Bado. Nabi Buddha, Zina Bada Bisigan in Zayan Zanao. Rahanda Nizadi Zinara Kambana Mila Bado. Babi Jumi Odono Zamuna. Buddha Gina Ledu Punamu di Tudu Yahabian Priyashim Puranya Dodi. Adi Bada Adi Mio Mio de Gong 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 Long Mayan Jizam Yendo. Killing Madore Yaldong Yababi Gohi. Bizigan is a Vizali than Saint Mangangu Kurangula. Biziga Buddha Shim Yadu Yagao. Rahanda Ninza, Ado Abhivyam, Mimadan, Yanda, Shinya Jidu, Yalau. Yae Dei, Aji Edi, Mio Mio, to go for Mong Kong, Long, my Yun, Jizam Yanlo. Barada, Barmi, Bong, Dao, Song, Bayu, Yau, Yau, Dong, Yali, Omi. Ede Bao, To Edi, Mio Mio, to go for Mong Kong, Long, my Yun, Jizam Yanlo.
မယံဖယားသားစ်ဖြစ်ကြီးဖြစ်ကြသူသောငါတို့သံဃာတော်ရှင်မြတ်တို့သည်ဗန္ဓမတတိုင်းဗမာဘိယံတွင်ကွာအောင်ကောင်းစွာတာစီ၍ဖွဲကြီးဖွဲလိုက်ရပါ၏တည်း